အားလုံးပဲမင်္ဂလာပါခင်ဗျာအနုရာဓကနှုတ်ခွန်းဆက်တာလိုက်ပါတယ်ယခုတကောင်အနုရာဓကတင်ဆက်ပေးခြင်းနဲ့အကြောင်းအရာလေးကတော့ရေအောင်နန်းတော်ကြီးတွင်ခိုလုံလျက်ရှိသည့်ဘယင်းဤစံစွာပျောက်ဆုံးနေသောဓမ္မစေတီခေါင်းလောင်းကြီးအကြောင်းပဲဖြစ်ပါတယ်ခင်ဗျာဓမ္မစေတီခေါင်းလောင်းရဲ့တမိုင်းကတော့ဓမ္မစေတီမင်းကြီးကအမတ်လေးဦးကိုအိမ်ဦးရေစင်းကောက်ဖို့တာဝန်ပေးခဲ့တာကအစချီတာပါအမတ်တွေကအင်စင်ရနေတာမကဘူးအိမ်တိုင်းမှာရှိတဲ့ဂျေးကိုပါကောက်ခံရဂျေးစင်တသိန်းနဲ့800ရရှိခဲ့ပါတယ်မင်းကြီးကဂျေးပါကောက်ယူခဲ့တာကြောင့်အမတ်လေးဦးကိုပြစ်ဒဏ်ပေးပြီးဂျေးမြားကိုကာယကရှင်တွေရှိပြန်ပေးစေခဲ့ပါတယ်ပိုင်ရှင်တွေကပြန်မယူပဲမင်းကြီးတင်တော်သူတို့သာအသုံးပြုပါဆိုပြီးရှောက်ထားကြတာကြောင့်ဒမန်စီတီမင်းကြီးကလည်းရရှိထားတဲ့ဂျေးမြားဖြင့်အမတ်ကြီးပညာအိမ်ကိုအကြီးမှုခံပြီးခေါင်းလောင်းကိုသွန်းလို့စေခဲ့ပါတယ်တပေါင်းလာစန်း၈ရက်ကြာလာပတိနေ့မှာပွဲကြီးတပင်ပြုတ်လုပြီးခေါင်းလောင်းကြီးကိုသွန်းလို့စေခဲ့ပါတယ်။သို့သောခေါင်းလောင်းကြီးကအသက်မပြည့်ပဲရှိခဲ့တယ်လို့အဆိုရှိကြပါတယ်။ခေါင်းလောင်းသွန်းလို့တော့လောကညာနာအမည်ရှိတဲ့ဘေးရင်ဆရာတဦးကခေါင်းလောင်းသွန်းလို့ပြီးလျင်အပြည့်အနာစားမရှိချောမောလိမ့်မည်။သို့သောအသံကမြည်မီမဟုတ်ဟုမင်းကြီးကိုရှောက်ထားလာကြောင်းမင်းကြီးကလည်းအကြောင်းဆောင်ကိုမေးမြန်းရာခေါင်းလောင်းပြုတ်လို့ရင်ဆရာတို့ပေးသောအခါသည်နှက်ခတ်6လုံးဖြစ်သည်ချောင်းလုံးမှာမိချောင်းနှက်ခတ်ဖြစ်သည်ဖြင့်မိချောင်းမှာရှာမရှိ၍အတမမီနိုင်ခြင်းလို့ပြန်လဲဖြေကြတာကြောင့်မင်းကြီးလည်းခေါင်းလောင်းကိုရွှေတကုံရင်မြမှာချိတ်ဆွဲထားစေပါလေ။စာကွန်လုကောခေါင်းလောင်းက18ရာစုမှာတွန်းလုခဲ့တဲ့ခေါင်းလောင်းဖြစ်ပြီးဓမ္မစီတီခေါင်းလောင်းက85ရာစုမှာတွန်းလုခဲ့တဲ့ခေါင်းလောင်းဖြစ်တာကြောင့်နှစ်ပေါင်း300ပိုပြီးစောနေတာကိုသိရှိနိုင်ပါလေ။ဒါကြောင့်လည်းဓမ္မစီတီခေါင်းလောင်းကကမ္ဘာအကြီးဆုံးခေါင်းလောင်းများအနက်ရှေးအကျဆုံးခေါင်းလောင်းဖြစ်ပါလေ။1608ခုမြန်မာတက္ကသိုလ်964ခုတစောင်းမုံလာပြေနေတနင်္ဂနွေနေ့နေ့လယ်12နာရီတွင်တန်လင်းမျိုးစားပေါ်တူဂီလူမျိုးဒီဘရီတိုသည်ရှေတကုန်းစေဘီတော်မှဓမ္မစီတီခေါင်းလောင်းကြီးကိုတောင်ပေါ်မှနှိမ့်ချ၍မြစ်တွင်ဆင်များပြည့်စွဲကပဇွန်တောင်ရေလက်ကြားတွင်ဖောင်ပေါ်သို့တင်ခဲ့တယ်ခေါင်းလောင်းကြီးနှင့်ဖောင်သည်တန်လင်းမှဆ၍မြစ်ကြောင်းတစ်လျှောက်ခင်းနေခဲ့၏သို့သောရန်ကုန်နှင့်တန်လင်းမြို့ကြားဘကုန်းမြစ်နှင့်ရန်ကုန်မြစ်ဆုံရာမြစ်ဆုံနယ်ရာတွင်ဖောင်ပြက်ပြီးခေါင်းလောင်းကြီးမှရေအောက်သို့ကျောက်သွားခဲ့ပါသည်ပေါ်တူဂီတို့လည်း၎င်းကိုခိုးယူခြင်းကြောင့်အတော်အထိနာခဲ့ကြပါသည်ပေါ်တူဂီခေယုံအားဒေါသထွက်သောဗမာများကတိုက်ခိုက်ခဲ့ပြီးမှတ်တမ်းများအရပေါ်တူဂီခေါင်းဆောင်ကိုဝရင်တုပ်ဖြင့်တစ်ချက်ချင်းရိုက်၍တပြေးပြေးချင်းသေစေသည်ဟုလည်းအဆိုရှိကြပါသည်ခေါင်းလောင်းကြီးနှင့်အတူဘီယမာကြီးရှင်စောပုမှတက်ခမီရေလေဖျားသို့လှူဒန်းရန်အတွက်ဥဒါစွေခေါင်းဆောင်သောအဖွဲ့မှတွန်းလွတ်ထားသောညံတော်ခွနတောင်ရွှေသားစစ်စစ်အလေးချိန်3တန်ရှိသည့်ရတ်တော်မူဖျားတဆူလုံအိုးကွဲသွားသောကြောင့်ညံတော်ခွနတောင်တွင်တမိုက်လျော့သောရွှေသားအလေးချိန်3တန်ရှိသည့်ရတ်တော်မူဖျားတဆူစုစုပေါင်းရွှေ6တန်နှင့်တန်ချိန်60ခန်းရှိသည့်အခြားခါလောင်းအသေးတလုံးတို့လည်းအတူတကွနှိမ့်ုပ်သွားခဲ့သည်ဟုမှတ်တမ်းများအရသိရှိရပါသည်နိမ့်မြုပ်သောနေရာမှာရေအနံ28ပေမြေကြီးအောင်25ပေစုစုပေါင်း52ပေတွင်ရှိသည်ဟုခန့်မှန်းကြရပါသည်ရန်ကုန်ရှိတမိုင်းထောက်ထားများအရ1800ခုတွင်ခေါင်းလောင်းကြီးကြရနေရာတွင်ဝဲကတော်ထိုးသည်ဟုပါတီမတပါဓမ္မစီကြီးခေါင်းလောင်းကြီးအားစေရင်မှုမရှိခြင်းယခုခေတ်လူကြီးများပင်၎င်းဝဲကတော်ကိုမျက်မြင်ကိုယ်တွေ့ရှိကြသည်ဟုအဆိုရှိကြပါသည်မြစ်ကတော့တိတ်မနှက်လှပါပေ40သာရှိပြီးရေအောက်ရှင်ညွန်များမှာနောက်ထပ်ပေ40လောက်ရှိမည်ဖြစ်ပြီး၎င်းရှင်ညွန်များထဲတွင်ခေါင်းတော်ကြီးရှိပေမည်ဗီတရှားတို့ခေါင်းလောင်းကြီးအားဆယ်ယူရန်အချင်းချင်းကြိုးစားတော်လဲမအောင်မြင်ခဲ့ပေမြမာတို့ဟာခေါင်းလောင်းကြီးအားမူလတည်ရှိရာဇေဒီတော်တို့ပြန်ပို့လျင်ကူညီမည်ဟုဆိုသည့်ဖြင့်ဗီတရှားတို့လည်းမစင်စားပဲခေါင်းညှိခဲ့ကြပါသည်မြမာတို့တွင်ညံညီညံနှက်ရှိ၏ရင်ကိုယ်သမားများကခေါင်းလောင်း၏အောက်တွင်ဝလုံးကောင်းများတလုံးချင်းတည်ယူထည့်ပြီးစူပေါင်းတွဲချီကရေပေါ်ပေါ်စေပါသည်ထိုကြိုးစားချက်သည်ထိုအချိန်တွင်မြမာတို့အမျိုးသားရေရစေခဲ့ပါသည်ယဉ်ကျေးမှုဝန်ကြီးဌာနမှဦးစည်း၍ရှာဖွေခွင့်လျှောက်ထားသူဦးကျိုင်ဦးတင်ရွှေဦးစိုးလွင်နှင့်ပါဝင်သောဓမ္မစီတီခေါင်းလောင်းရှာဖွေရေးအဖွဲ့က1989ခုနှစ်တွင်၎င်း1989ခုနှစ်ဇူလိုင်လတွင်၎င်းဓမ္မစီခေါင်းလောင်းရှာဖွေရန်ဒေါ်ဘုံမြို့ဝါမြစ်သုံးဆိုင်ရေပင်ကျဲ၌ကွင်းစင်းဆယ်ယူမှုလုပ်ငန်းဆောင်ရွက်ခဲ့ပါသည်ခင်မီကရိယာပစ္စည်းများမပြည့်စုံ၍၎င်းမြေရည်ဒီအဟံတာများကြောင့်ဩဂုတ်လတွင်ဆယ်ယူမှုလုပ်ငန်းခေတ္တရပ်ဆိုင်ခဲ့ကြပါသည်1995ခုနှစ်ဒီဇင်ဘာလမှ1998ခုနှစ်ဇွန်လအတွင်းအမေရိကန်လူမျိုးရင်ကုန်သမားဂျင်ဘလန်ကဓမ္မစီတီခေါင်းလောင်းရှာဖွေရေးကိုဆောင်ရွက်ခဲ့ပါတယ်3လအတွင်းခေါင်းလောင်းရှာဖွေရန်115ကြိမ်ရင်ကုန်ခဲ့ဘူးသည်ခေါင်းလောင်းကြီးကိုလက်ဖြင့်ထိတွေ့ခဲ့ဘူးဝီ
ခေါင်းလောင်းဤတွင်တင်မောပြည့်ရှိကြောင်း16ဒီဂရီ46ဒသမ3939မိနစ်မြောက်နှင့်96ဒီဂရီ12ဒသမ130အရှိတွင်တည်ရှိသည်ဟုအခိုင်အမာပြောကြားခဲ့ပါသည်1996ခုနှစ်ဧပြီလတွင်နိုင်ငံခြားအဖွဲ့အစည်းကကမ်းလှမ်းချက်ကိုလက်ခံပြီးခေါင်းလောင်းကြီးကိုရှာဖွေခွင့်ပြုခဲ့ရာခေါင်းလောင်းတည်နေရာကိုခိုင်ခိုင်မာမာတင်ပြနိုင်ခဲ့ကြပါသည်။ထို့သောခေါင်းလောင်းကြီးအပေါ်သို့တင်ယူရေးအတွက်အခက်အခဲများရှိကြောင်းတင်ပြခဲ့ကြသည်။ဦးစံလင်းကောင်းလင်းမျိုးဦးဆောင်သောအဖွဲ့ကမြမနီမြမဟန်မြမအစင့်မြင့်ဤပညာဖြင့်အကြိမ်ကြိမ်ဆယ်ယူရန်ကြိုးပမ်းခဲ့ကြပါသည်။ပထမအကြိမ်မှာ1998ခုနှစ်ဩဂုတ်လ10ရက်မှ1998ခုနှစ်စက်တင်ဘာလ17ရက်အထိ32ရက်ကြာကြာမြင့်ခဲ့ပါတယ်။ရင်ငုံသမားအခက်အခဲကြောင့်ပထမအကြိမ်ဆယ်ယူခြင်းကိုလက်လျှော့ခဲ့ကြပါတယ်။1998ခုနှစ်ဇူလိုင်လ26ရက်နေ့တွင်တောင်တူးဇန်တင်ငါတုံညာနှစ်ဖြင့်ရှာဖွေရန်ကြိုးပမ်းခဲ့ရာ1998ခုနှစ်ဩဂုတ်လ17ရက်ညနေ3နာရီခွဲအချိန်တွင်ခေါင်းလောင်းကြီးရှိသောနေရာကိုတွေ့ရှိခဲ့ကြတယ်။1998ခုနှစ်အောက်တိုဘာလတွင်တောင်တူးဇန်တထောင်ဖြင့်ဆယ်ယူရန်ကြိုးပမ်းခဲ့တော်လဲလုံအားမနိုင်သဖြင့်ရပ်တန့်ခဲ့ကြပါသည်။ထို့အပြင်မှယခုတိုင်ဆယ်ယူရန်ကြိုးပမ်းနေဆဲဖြစ်ပါသည်။အလားတူ1998-99ခုနှစ်များဦးစံလင်းမှ၎င်း1998ခုနှစ်တွင်ရန်ကုန်မြို့တော်စီမင်းသားရာရေးကုမ္ပဏီမှ၎င်း1998ခုနှစ်တွင်ဒေါ်အင်းသိန်းနှင့်အဖွဲ့မှ၎င်းခေါင်းလောင်းကိုရှာဖွေယူရန်ကြိုးပမ်းခဲ့ကြပူပါသည်။သူကြားပြည့်ရများအနေနဲ့ရငုတ်သူတို့ဤပြောပြချက်များအရဓမ္မစီတီခေါင်းလောင်းကြီးရှိသောတင်မော့ပြည့်ကြီးနားတွင်ပရလောကသားများကဲ့သို့မဲမဲတရဝါကြီးများကိုတွေ့ရှိရသည့်အတွက်ပြန်လည်ဆုတ်ခွာခဲ့ရကြောင်းတင်မော့နှမြုပ်ရာတွင်ဓမ္မစီတီခေါင်းလောင်းကြီးနှင့်အတူယန္တနာပစ္စည်းများလည်းပါသည့်အတွက်ဒီပလစ်တို့အဖွဲ့မှမကျွတ်မလွတ်ပဲအဆောင်ဖြစ်နေပုံအကြောင်းကိုယုံကြည်ကြသူများလည်းရှိကြပါသည်ရှိလူကြီးသူမများဤပြောပြချက်အရလပြည့်လကွင်ညများတွင်ဒေါ်ဘုံမြင့်အတွင်ခေါင်းလောင်းကြီးပေါ်လာသည်ကိုတင်မောသမားများမှတွေ့ဘူးမြင်မှုကြောင့်မှတ်သားရပါတယ်2012ခုနှစ်ကကြိုက်ထီးဆောင်ဆရာတော်ကြီးမှဓမ္မစီတီခေါင်းလောင်းကြီးအားဆယ်ယူဖို့ကြိုးစားသည့်အချိန်နတ်နဂါးများမှဓမ္မစီတီခေါင်းလောင်းကြီးသည်တရားဓမ္မနှင့်အညီအုတ်ထုတ်သောမင်းနှင့်သူဤပြည်သူပြည်သားတို့ဤကုသိုလ်တော်ဖြစ်တော်ကြောင့်နောက်ထပ်တစ်ကြိမ်မိစ္ဆာဝါဒီတို့ယံမှဂင်ဝေးစေရင်မိမိတို့ရေအောက်နန်းတော်တွင်ထိမ့်သိမ်းထားကြောင်းအိမ်မက်ပေးသဖြင့်နဂါးတိုက်အပေါင်းနှင့်အမတော်မြန်နှင်းတွင်အားတရားရှိပြီးကတော်ပွဲများပေးကဆေယူတော်လဲအောင်မြင်မှုမရရှိခဲ့ပြီပြီးခဲ့သည့်နှစ်များကဩစတြေးလျနိုင်ငံမှပညာရှင်များကဆိုနာစစ်တမ်နှမျိုးဖြစ်သည့် Lawrence ADS 7 Structure Scan Star Fish Size Scan စနစ်တို့ကိုအသုံးပြုပြီးလာရောက်စံသက်ဖော်ထုတ်ခဲ့ကြရာခေါင်းလုံးရှိမီနေရာနှစ်နေရာကိုစံသက်ဖော်ထုတ်နိုင်ခဲ့ကြတော့လဲယခုအချိန်ထိတည်ယူနိုင်ခြင်းမရှိသေးပါဘူးโอเคပါခင်ဗျာကျွန်တော်တို့ရဲ့ Nura Radar ကိုအားဖြင့်နှาศင်ကြတဲ့တူဦးတယောက်ချင်းစီအတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာယခုတင်ဆက်ပေးလိုက်တဲ့ဗီဒီယိုလေးကိုလည်းကြိုက်နေတတ်တယ်ဆိုရင်လည်း Like and Share လေးနဲ့ကူညီပေးကြပါဦးခင်ဗျာ